ကိုယုံကြည်သူတငယ်ချင်းနဲ့လိုက်လာတဲ့ခါမှာတငယ်ချင်းကိုချစ်လာချစ်လို့လိုက်လာတဲ့သူရှိမယ်။တချင်းတွေကိုချစ်လို့လိုက်လာတဲ့သူရှိမယ်။ဖြူရိုအမှုပညာရှင်တွေကိုချစ်လို့တွေးကျင်လို့လိုက်လာတဲ့သူရှိမယ်။တချို့ကလည်းခရစ်တော်ရဲ့မေတ္တာကိုမြည်ဆန်းကြည့်ကျင်လို့လိုက်လာတဲ့ညီကောင်မောင်နှမတွေလည်းရှိပါလိမ့်မယ်။ဒါပေမဲ့တယောက်ချင်းစီတိုင်းဟာဘုရားအလိုတော်မရှိရင်ဆုံတွေ့ရမှာမဟုတ်ပါဘူး။အဲဒါကြောင့်ဖြူဖြူကဒီနာမတော်နှိုက်ဆိုတဲ့တချင်းလေးကိုရွေးချယ်ပြီးတော့ဖြူတည်ဆိုပေးတာပါ။ဖြူဖြူဒုတိယတပုတ်အနေနဲ့အခမဲ့ဆိုတဲ့သချင်းလေးနဲ့ဖြောပြပေးချင်ပါတယ်တကယ်တမ်းကျတော့ဖြူဖြူတို့ဘဝတွေအဖြစ်ကလွတ်ဖို့တည်တဲ့အခါနောင်ဘဝစိတ်ချရဖို့အတွက်ဖခင်ကသူ့ရဲ့တပါးတည်းသောသားတော်ကိုဆေးလွတ်ပြီးတော့ကားတိုင်းမှာအသေးခံပါတယ်သူ့ရဲ့အသွေးနဲ့ဖြူဖြူတို့တယောက်ချင်းစီရဲ့သွေးကိုလဲပြီးတော့ဝယ်ယူပါတယ်အဲ့ဒီအတွက်ကြောင့်ဖြူဖြူတို့တည်တဲ့အခါကျလို့ရှင်စိတ်ချရပါတယ်သေးလို့ရှင်ဖြူတို့ဖျားကိုယုံကြည်တဲ့သူခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်လက်ခံတဲ့သူကငရဲမသွားပါဘူးဖျားရဲ့ဂျေဇုတော်ဂယုနာတော်မေတ္တာတော်ကြောင့်ဖျားနဲ့အတူတူရှိတဲ့အရက်ကောင်းငင်နိုင်ငံကိုရောက်မှာပါဒါပေမဲ့ဒါတွေအကုန်လုံးကအဖို့ခအရန်ကြီးခဲ့ပါတယ်ခရစ်တော်ကအပင်ပန်းခံပြီးတော့အသေးခံပြီးတော့ပေးခဲ့ပါတယ်ဖြူဖြူတို့အတွက်ဒါအလကအခမဲ့ပေးခဲ့တာဖြစ်ပါတယ်ဒီသချင်းလေးကိုမြည်ဆန်းကြည့်စေချင်ပါတယ်ชาตรีไดมาลูไดวีรนาเยเยยีรีอันเวรีกูดาชาปุยอาพิดงมาเนมงลายงทมยารอเรฉิงมาอะดิมาThank you.
ရခင်ကောင်းကြည့်ပေးပါစေ။ဖြူဒီတစ်ခေါက်ရွေးချယ်ထားတဲ့တခြင်းလေးမတိုင်ခင်ဖြူစကားလေးနည်းနည်းပြောချင်ပါတယ်။ဒီတခြင်းလေးကိုတော့ဖြူတို့ညီကောင်မတို့တွေတယောက်ကိုငါးဘုတ်စီတီဆိုကြမှာဖြစ်ပါတယ်။အဲ့ဒီမှာဒီတစ်ပုတ်လေးကိုတော့ဖြူရန်ကုန်ကနေတကူးတကဖြူတို့နဲ့လိုက်လာတဲ့